ကျေးဇူးတော်ရှင်အဂမဟာပန္ဒိတာမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့တွင်၄ရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူသောအလေးဂယုပြု၍နေစေရာတရားတော်ဒီနေ့မနေ့ကတက်ကိုပဲတရားဓမ္မရင်ငါထားရပါပါပဲမှန်ပါဘုရားတော်ရင်ဘုရားခင်ဂရုမြတ်ကြီးကပြောတာလေရှေ့ပိုင်းမှာနည်းနည်းလေးဒကာရမတွေမှတ်စီကြနော်မှန်ပါပါဘုရားရှင်ဂုရုမြတ်ကြီးဒီဗြဟ္မဘောရီ၌ဘောရီဘယ်၌ရွှေပလင်ဘုံမှာသရင်သုံးနေတဲ့အခါဘုရားဖြစ်သူရောက်ပြီးဘောရီဘယ်၌ရွှေပလင်ဘုံမှာသရင်သုံးပြီးဒကာကနေတဲ့အခါကျလို့ရှိရင်တကူးလေးပေါ်ပေါက်ပြီးလာခဲ့မှန်ပါဘယ်လိုတကူးပေါ်ပေါက်လာပါလိမ့်မလဲလို့ဆိုတော့ဒကာရမတွေသူကအကြီးဆုံးကိုတော်ကြီးဖြစ်ပြီးဒကာကနေတော့လောကကြီးထဲမှာကိုယ်ကိုရာအားထားရမရှိလို့ရှိရင်ဖြင့်မတော်ဘူးလို့စိတ်ထဲမှာအောင်းလိုက်ငါဒီကိုယ်ကိုရာအားထားရမရှိပဲနေခဲ့တော့မတော်ဘူးလို့သူ့စိတ်ထဲအောင်းလိုက်မတော်တော့သူကိုယ်ကိုရာရှားမှာပေါ့ဗျာဘုရားခင်ဂရုမြတ်ကြီးကိုယ်ကိုရာအားထားရရှားပုံကိုသတိထားကြပါဘုရားခင်ဂရုမြတ်ကြီးကတွေးလိုက်ငါဒီကိုယ်စားရအထာမရှိဘဲနေလို့တော့ဖြင့်မတော်ဘူးကိုယ်စားရအထာရကိုရှာမပဲဆိုပြီးကြတာလောကကြီးထဲမှာဖြင့်ငါတဲ့သီလပါလို့ရှိရင်ငါသီလတွေပိုးပြီးပြည့်အောင်အဲ့ဒီပုဂ္ဂိုလ်ကိုအထာပြီးငါနေမယ်ငါတဲ့သမာဓိသာတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်သမာဓိကိုသူရှိကဖြစ်ဆိုပြီးယူပြီးကြတာငါသမာဓိပြည့်စရပြည့်အောင်ငါယူမယ်နာရပညာသားတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်ပညာသားတဲ့ပုဂ္ဂိုလ်ရှားပြီးဒီကရငါဒီကားလို့ရှိရင်ပြင်မပြည့်သေးတဲ့ပညာတွေပြည့်အောင်ငါနေမယ်နာရရတ္ထဖို့များဒီကျွမ်းလင်မှာရတဲ့ပုဂ္ဂိုလ်ရှိကြလို့ရှိရင်လည်းဒီရတ္ထဖို့ကိုသူရှိကနေယူပြီးဒီကရပြည့်စရပြည့်ဖြည့်စရဖြည့်ပြီးဒီကရငါနေမယ်လို့ဆိုပြီးလေးချက်တွေ့လိုက်မှန်ပါပါဘုရားလေချက်ကသူတဲ့သီလသာရင်လည်းကိုယ်ဝင်မယ်ပေါ့ဗျာသူတဲ့ဓမ္မာရိသာရင်ရောကိုယ်ဝင်ပါဘူးဘုရားကကိုယ်ဝင်ရှိကြမှာနော်ဘုရားပါလေဘုရားသူတဲ့ပညာသာရင်လည်းပါတော့ကိုယ်ဝင်ပါဘူးသူတဲ့ဝိမုတ်တိဆိုတဲ့ရတ္ထဖို့တွေများသာရင်ရောကိုယ်ဝင်ပါဘူးကိုယ်ဝင်ရှိကြမှာပဲလို့ဒီစိတ်ထဲမှာတရားဓမ္မတို့ဘုရားဝရိဒေနရှင်ပလင်မောမပေါ်ရောက်ခါရှိသေးတဲ့ကိုယ်ဝေရမရှိဘဲနေလို့ရှိရင်မတော်ဘူးကွာကိုယ်ဝေရရှိမှပဲတော်မယ်ဆိုတော့စိတ်ပေါ်ပြီးဒီကရနေတော့ပုတ်လေးမျိုးရွေးချယ်လိုက်တယ်နော်သူတဲ့ဒီကသာရင်လည်းကိုယ်ဝေရှိကမယ်သူတဲ့သမာဓိသာရင်လည်းကိုယ်ဝေရှိကမယ်သူတဲ့ပညာသာရင်လည်းကိုယ်ဝေရှိကမယ်သူတဲ့ဝိမုတ်တိဆိုတဲ့ရတ္ထဖို့တွေသာရင်လည်းကိုယ်ဝေရှိကမယ်ဒီလိုစိတ်ကူးပြီးဒီကရကံသီလကစပြီးကလည်းငါ့ရဲ့သီလသားတဲ့ပုဂ္ဂိုလ်တွေငါသဗ္ဗိတညံတော်ကြီးနဲ့ကြည့်မယ်ဆိုပြီးလူလောကနတ်လောကဗြဟ္မာလောကတွေတကကျော်ရှိလိုက်တယ်မှန်ပါပါလူလောကနတ်လောကလူပြင်းနတ်ပြင်းမဗေဒံပုဂ္ဂိုလ်တ attva တွေလျှောက်ရှိလိုက်သူ့ရဲ့သီလသားတွေတရားအောင်မှမတွေ့ဘူးမှန်ပါပါဩဒါဖြင့်သီလသားတွေလူတရားမှမတွေ့လို့ရှိရင်ဖြင့်ကြည့်ပါစီတော့သီလဘက်ကပြန်ကိုယ်ဝေရငါမှာပြန်ငါတဲ့သာတဲ့ပုဂ္ဂိုလ်မရှိလို့ကိုယ်ဝေရဖြစ်မဲ့တော့သမာဓိသာတဲ့ပုဂ္ဂိုလ်ရှားဦးမယ်ဆိုပြီးတကယ်သိရှားပြန်မှာပါပါသမာဓိသာတဲ့ပုဂ္ဂိုလ်ရှားဦးမယ်ဆိုပြီးရှားပြန်မှာတော့လေလူလောကနတ်လောကဗြဟ္မာလောကထဲမှာလျှောက်ပြီးဒီကရကကြွယ်ရှားလိုက်တယ်မှန်ပါပါရှားလိုက်တဲ့အခါကျတော့လေတရားမှမတွေ့ဘူးမှန်ပါပါဒါနဲ့တကယ်ဆက်ပြီးတကယ်လားသူ့ရဲ့ပညာသာတဲ့ပုဂ္ဂိုလ်တွေ့လို့ရှိရင်လည်းကိုယ်ဝယ်မှရှိကမဟသူပြီးတကယ်ပြီးရှားလိုက်ပြန်လည်းမတွေ့ဘူးလေမှန်ပါပါဘုရားသူ့ရဲ့ရတ္ထဖို့ထက်မြက်တဲ့ပုဂ္ဂိုလ်ရတ္ထဖို့ရတဲ့အချိန်မှာသူ့ရဲ့ထက်မြက်တဲ့ပုဂ္ဂိုလ်ကိုရှားပြီးတကယ်ကမေးမယ်မြန်မယ်ကိုယ်ဝယ်မှရှိကမယ်လို့ဆိုပြီးတကယ်လားရှားလိုက်ပြန်တော့လေသူရတာကရတ္ထဖို့ရဲ့ကြီးကျယ်တာရှားလို့မတွေ့ဘူးမှန်ပါပါဘုရားရှားလို့မတွေ့တော့ဩဒါဖြင့်ငါကိုယ်ဝေရမဲ့ဖြစ်နေပါဘောလားငါတဲ့သာတဲ့လူကတော့သီလအဖြစ်လည်းမရှိဓမ္မရိယအဖြစ်မရှိပညာအဖြစ်မရှိဝိမုတ်တိရတ္ထဖို့အဖြစ်လည်းမရှိပဲဖြစ်ပြီးဒီကရနေတော့ကိုယ်ဝေရဖြစ်မဲ့နေပြီဘာကိုယ်ဝေရပါမလဲလို့စဉ်းစားလိုက်ကြ
ဘူးလေးမြောက်တော့ပြန်ရှာမလို့ဘောဗျာဒါနဲ့ဘုရားခင်ကိုရမေကြီးကအင်းသာမြေနာပရိပင်နဲ့ရှုပရင်ပေါ်မှာဩငါဒီဘက်နဲ့ကြောင့်ဘုရားဖြစ်သောအလုံးစုံသိတဲ့ဘုရားဖြစ်သောရောက်လာပါလိမ့်မလို့ဆိုတော့တရားကြောင့်ဘုရားဖြစ်လာတာကိုလို့တွေးပြီဘယ်လိုတွေးပြီပါလဲတရားကြောင့်ဘုရားဖြစ်လာတယ်လို့ဒကာဓမ္မတွေတွေးမိရှာတယ်နော်အဲ့ဒီတရားကြောင့်ဘုရားဖြစ်တယ်လို့တွေးမိတော့တရားပဲကိုယ်ကိုယ်ရှိကမှတော်တော့မယ်မှန်ပါဗျာသုဘိဒိညာပေါ်လာမှန်ပါဗျာဒကာဓမ္မတို့ဘုရားခင်ကိုယ်တော်မြတ်ကြီးသူတို့လာတဲ့သီလသမားတွေပညာဝိမု ക്തി ဆိုတာတွေကမရှိဘဲနဲ့နေပြန်တော့ကိုယ်ကိုရမယ်နေခြင်းဖြင့်မတော်ဘူးလို့သူစိတ်ထဲမှာအောက်မဲ့လို့ကိုယ်ကိုရရှာလိုက်တဲ့အခါတရားကြောင့်ဘုရားပြလာတော့ကြောင့်တရားဝင်ငါဒီကလို့ဆိုလို့ရှိရင်နှလုံးသွင်းပြီးဒီကလာနေဖို့ပဲလို့ဆုံးဖြတ်ချက်ချလိုက်မှန်ပါပါဘုရားကဘယ်တော့ကြောင့်ဒီဓမ္မတွေဒီတရားဟောပါလိမ့်မလဲလို့မေးလို့ရှိရင်ဓမ္မတို့ဘုရားကိုယ်ပဲဓာတ်ဒီဘုရားအဓိကထားတာဒီတရားကိုအဓိကထားတော့ကြောင့်ခင်ဗျားတို့မှာဘယ်ချိန်ဘယ်ကာလဘယ်နေဘယ်နိုင်ဘယ်စက္ကန့်မဆိုတရားပဲနှလုံးသွင်းကြပါဘုရားပါဘုရားသဘောပါပါဘုရားဘာလို့နှလုံးသွင်းကြဘုရားဘုရားတရားကိုကိုယ်ပဲတရားကိုနှလုံးသွင်းရမယ်ဆိုတဲ့အဓိပ္ပာယ်ပါသွားဘုရားဒါနဲ့ဘုရားသခင်ကိုရမေကြီးကတရားပဲကိုယ်ပဲမှပဲတရားပဲအထာမပဲသောပိဒကာရစိတ်ဆုံးပြလက်ချပါရောဘုရားနှစ်သုံးစုမိတဲ့ပံပရိဗမာကြီးဆိုတာကတက်တူကြားဘူးလို့မှန်ပါပါဘုရားနှစ်သုံးစုမိတဲ့ပံပရိဗမာကြီးကကိုယ်ရဲ့လက်ဆန်းလောင်နဲ့ဘောရိဝင်နဲ့ရှင်ပလင်ရိတ်မှာတဲ့လောဘတစ်ပတ်ပကုံးတင်ပိဒကာရဝတ်ချပြီးရှင်ဘုရားရှင်ဘုရားတွေ့လုံးမှာသိမှန်တယ်ဗျာဘုရားစိတ်တော်သိတာဟုတ်မှန်ပါပါအရှင်ဘုရားကြွေးလုံးမှာသိမှန်ပါရဲ့ဗျာတဲ့လွန်ခဲ့တဲ့ဘုရားတွေလည်းတပည့်တော်ပြီးလိုက်ပါလေမှန်ပါပါသူတို့ဒီလိုကြွေးလုံးကြွေးပြီးဒီကရာသူတဲ့သီလသမားတွေပညာဝိမု ക്തി သာရရှားကြမတွေ့ကြတာနဲ့တရားတော်ကိုယ်ပွဲကြတယ်ဆိုတဲ့စာရှင်ဘုရားတွေအနာဂတ်ဘုရားဒီလွန်ပြီးတော့အတိတ်ဘုရားတွေဟာဒီတိုင်းပါပဲဆရာဒါကမှမကြသေးဘူးတပည့်တော်ညံမေးတော့လျှောက်ရလို့ရှင်အနာဂတ်ဘုရားတွေလည်းဒါပဲကိုယ်ကိုကြပါလိမ့်မယ်အရှင်ဘုရားလည်းဒါပဲကိုယ်ကိုတယ်ဆိုတာတပည့်တော်ထောက်ခံချက်ပေးပါတယ်ဒါပဲကိုယ်ကိုလိုက်တယ်ဆိုတော့ထောက်ခံချက်ပေးပါတယ်မှန်ပါပါရှင်းစမ်းကြကြဓမ္မဘုရားနဲ့သူသုံးစုပြီးတဲ့ဗမလိပြမကြီးကထောက်ခံချက်ကပေးမှန်ပါပါဘုရားလည်းဘုရားကြံစီနဲ့ဒီကထောက်ခံချက်ပေးလိုက်တာနဲ့တကယ်သိတစ်ထက်သေးသွားကြမကြဘူးလားတစ်ထက်သေးသွားပြီဒီကရာကြရမှာတရားပဲကိုယ်ပဲရှိကတော့ရေးရငါရေးပဲရှိဘယ်ရှိမှဆိုဘုရားဒီတရားဟောရရှိဟောဟောရတာနေပြီဆိုလို့ရှိရင်ဖြင့်တကယ်တော့ဖရသမဘတ်ဒီဖြစ်ဖြစ်ဒီရှိပြီဖရသမဘတ်ဝင်စားဝင်စားပြီးနိဗ္ဗာန်အောင်ပြုနေလိုက်တာတရားပဲကိုယ်ပဲနေလိုက်တာသဘောပါကြ။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေကပေါ့ပေါ့ဒဏ္ဍမဏိပဲနဲ့ဩငါဘာဘုရုအာကုနေရတယ်ဆိုတာကအာကုလုံးတွေကတော့ဒီပြန်အာကုလို့ရှင်ဖြတ်ခနဲ့ဖြတ်ခနဲ့ပြည့်စည်သွား။ဒါလည်းကံမောအာကုလိုက်ပြန်ဖြတ်ခနဲ့ပြည့်စည်သွား။အဲကိုယ်ကိုအာကုလိုက်ပြန်တော့ဖြတ်ခနဲ့နာမှုကြီးကဘိုင်းနဲ့လဲပြလိုက်။အဲသေမှုကြီးကဘိုင်းနဲ့လဲပြလိုက်။ဩဒါဖြင့်တို့ပါအကိုရပါမလဲလို့တရားဓမ္မတွေရှားလို့ရှိရင်လေဖြစ်ပြမြင်တဲ့ဉာဏ်ကိုလည်းအကိုကြမှန်ပါဗျာဖြစ်ပြမုန်းတဲ့ဉာဏ်ကိုလည်းဖြစ်ပြအဆုံးဆိုတဲ့နိဗ္ဗာန်ကိုမြင်လို့ရှိရင်လည်းအဲ့ဒါအကိုကြမှန်ပါဗျာအဲ့ဒါဘုရားအကိုရမယ်ဆိုတာဘုရားနှီးပေးပါလေမလုံးမဲတော့ဘုရားဘုရားဖြစ်လာတဲ့တရားကြောင့်ဘုရားဖြစ်လာတော့ကြောင့်ဒဂရမတို့ဘုရားကြီးတရားတော်ကိုးကွယ်ရာမရှိမတော်လို့သူရတဲ့တရားကိုပဲသူပြန်33ကပြီးကြလားသူအာယုံပြုနေတယ်ဆိုတဲ့ဥစ္စာကိုလည်းအရှင်ကြားဖြစ်သွားပါလေ။ဒါကြောင့်ခင်ဗျားတို့တို့လိုနဲ့ရှင်းရှင်းဒဂရမတွေအရင်နေမှုပြောရလို့ရှင်ဒဂရသက်တရားတော်ကအာမကိုလိုက်နေနော်။သမီးရကိုသမီးရဘက်ကနေရှင်ဟုတ်ပြန်ပြည့်စည်သွားပြန်လို့ရှိရင်လည်းမြင့်နေမြက်ခွက်ကြံရဲ့ရွှေလေးရာကိုထားတာရွှေလေးကမတော်ရတော့ကွန်မြူနတီနိုင်ငံလိုဖြစ်သွားမယ်ဆိုလို့ရှိရင်လည်းသွားတယ်မ
သွားတယ်တက်ကလေးအကိုပြီးတကယ်လားဆိုတော့တက်ကဆွဲပါအစိုးရကကုန်သိန်းတယ်လို့ဆိုလို့ရှိရင်ဘယ်နဲ့လုပ်ကြဘာမှတန်းမတန်းဘူးကားဆိုတာဒီစေရေးကြုံလာလို့ရှိရင်လမ်းစဉ်ထဲမှာပါလာတယ်ဘယ်ခါမှစုသိန်းနိုင်မယ်ဆိုတော့ကားအကိုလည်းမဖြစ်ဘူးဖြစ်ပါမလားဖြစ်ဘူးအဲ့တော့ဘာအကိုကြောင့်ခန္ဓာကိုယ်အကိုရမှာလဲခန္ဓာကိုယ်ကစစ်စစ်မလဲမနေရဆိုတဲ့ဥရိကြီးထွက်လာလို့ရှိရင်ဘယ်နဲ့လုပ်ကြလဲရပါအယုံမရောက်နောက်ကနေချက်ပြုတ်ဘက်ကအကူကြီးဘက်ကလဲရတယ်မဟုတ်ပါဘူးအဲ့တော့ဓမ္မတွေဘာကိုကြမှာတော့တရားအဲတရားအကိုတော့မှတရားကဓမ္မဓမ္မတွေမြည်ကြီးငယ်မကြစေတဲ့ခန္ဓာအကိုလို့ရှင်ခန္ဓာတွေစိတ်ပြက်ပြီးကျုပ်ကြီးလို့ရှင်လို့အမှစိတ်ပြက်လာကြီးရဲ့ဆိုမြည်ကြီးမကြတာဒါဖြင့်တရားဓမ္မတို့ကာအကိုတော့ဆွေရကသိင်းနော်ရွှေရကိုတော့ကိုရွှေဘုံတန်တဲ့နိုင်ငံဖြစ်ပြီးဒီကရသွားတော့အလုတ်ကြိုးစားမယ်ရွှေစကားပဲဆိုပြန်လို့ရှိရင်လည်းစကားဖြစ်သွားမှာဇက်ကူရေဒီကလို့ဆိုရင်ရင်ဇက်ကူရေဟာအလကားပဲနောက်ဇက်ကူသာအတိမဆွေရပြုတော့မယ်ဆိုလို့ရှိရင်လည်းရက်ကုန်သွားစကားဖြစ်မှာမဖြစ်ပေဘူးအဲအကိုရအဖြစ်ကိုတရားဓမ္မတွေဘုရားသခင်ကိုရမေကြီးရွေးချယ်သလိုရွေးချယ်လိုက်တော့ဩတို့ဘုရားဟောထားတို့ဆရာဘုန်းကြီးဆုံးမထားတဲ့အနိစ္စဒုက္ခအနတ္တမြင်တဲ့ညာဟာအနိစ္စဒုက္ခအနတ္တမုံတဲ့ညာဟာအနိစ္စဒုက္ခအနတ္တမရှိဘဲနဲ့ဆုံးအဆုံးမြင်တဲ့နိဗ္ဗာန်မြင်တဲ့ညာဟာဒီညာနေတာလည်းငါတို့ဩကိုးစားရအထာရအစ်စ်ဖြစ်ခဲ့လို့ရှင်းရင်ဖြင့်မြည့်ရင်မြက်ခွဲစားသိမ့်ပါလေရင်တို့မနာကြလဲသိပါပါဒါအာဟုလွဲ့မှာဆိုလို့ဒီဥစ္စာရှေ့ပိုင်းကနေထုတ်ပါတယ်ဒါကကြွတာရင်ဘာကုတော့မလဲသိပါပါဒီအာဟုတဲ့အကြောင်းကလည်းဆရာဘုန်းကြီးကချက်တွင်ပြီးဒီကလာပြောလိုက်လို့ရှိရင်ဒကာသစ်တို့ဘုံမူပြီးဒီကလာသဘောကျဖို့ရာချက်တွေရှိပါသေးဒကာသစ်ဒကာသစ်တို့အမိဘုံကောင်းတဲ့ရောက်ပြီးဒီကလာလာတာကိုကိုရင်ရှိခြင်းနဲ့ကိုကိုရင်လေးရင်နဲ့ကိုကိုရင်လဲနဲ့လာပြီးဒီကလာအမိဘုံကောင်းတဲ့ရောက်တာလားတရားစီမံကလေးတရားပို့လိုက်လို့ရောက်ရတာလားလို့ဆိုတာကဲခတ်ကြည့်တယ်ဒါဖြင့်တရားစီမံတာကမှတရားစီမံကလေးခံရတော့တရားကောင်းတဲ့တရားအားကိုးလိုက်လို့ရှိရင်ကောင်းတဲ့တရားစီမံကလေးခံရတယ်မယ်အဲ့ဒါကြောင့်ကျုပ်တို့ကဥပဒနာညာမဉဏ်တွေကိုအားကိုးလိုက်လို့ရှိရင်ဖြင့်သူစီမံတာခံရလို့ရှိရင်ဖြင့်ကျုပ်တို့နိဗ္ဗာန်မှာတပါးသွားเสียလွဲเสียချောเสียချွတ်เสียရှိသေးရဲ့လားရှိပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာအားကိုးလွဲလို့ရှိရင်ဖြင့်အမတန်ကိုယူနေလိမ့်မယ်မှန်ပါပါအားကိုးလွဲရင်ကိုယူနေပါဗျာအဲ့ဒါကြောင့်အခုမျက်ရည်ကျနေတဲ့လူတွေယဉ်ထုနေရတဲ့ပုဂ္ဂိုလ်တွေနှလုံးမသာရနိုင်နေတဲ့ပုဂ္ဂိုလ်တွေအိပ်မပျော်စားမဝင်ဖြစ်နေတဲ့ပုဂ္ဂိုလ်တွေဟာတကယ်သိရဲ့အကဲသာခတ်တော့ဘာလွဲတယ်ဆိုတာပေါ်လာလိမ့်မယ်မှန်ပါဘူး။အာကိုလွဲ။သဘောကျရဲ့။ဘယ်နဲ့ဘယ်နဲ့ဖြစ်ကြ။အာကိုလွဲပါဗျာ။ကြောက်စရာကောင်းနေတယ်မှန်ပါဘူး။ဩဒီလိုဘုရားခင်ကိုရမျက်ကြီးဟုတ်ကြညံပြဆုံးပါရဲ့ငါအားကိုမရှိလဲမတော်ဘူးဘယ်အားကိုရပါမလဲဆိုတော့မကိုရဘူးလို့ဘုရားကမဆိုပါဘူးအားကိုတော့မလွဲစီနဲ့သဘောကျအားကိုတော့အားကိုတော့မလွဲစီနဲ့လို့ဒကာရမတွေသတိပေးရအခုအားကိုလွဲတဲ့ပုဂ္ဂိုလ်ဟူသည်ဟိုရင်ကြည့်လိုက်လဲမြင်နေမြက်ခွဲဒီရင်ကြည့်လိုက်လဲရှိရင်လဲမျက်နှာညှုံးငယ်နဲ့ဟုတ်လားဘုရောဒကာသစ်တို့ဘာဖြစ်နေကြပါလိမ့်မတော်လို့မေးလို့ရှိရင်မကြဘူးလားလို့သူတို့ကပြောပါတယ်မှန်ပါပါဘုရားဘယ်လိုဘာဖြစ်သွားလို့မှန်ပါပါအတိတ်ဘယ်ကဘယ်ရောက်သွားမှန်ပါပါဘုရားရိတ်မကြရိတ်မကြဩော်ဒါဖြင့်တို့ဣန္ဒိမှာမျက်စိမျက်နှာမကြည်မသာဖြစ်ပြီးဒီကရနေတာ၄၀ဘုံနတ်ပြည်ပြမပြည်ကစပြီးဒီကရမကြည်မသာဖြစ်တာ၄လျှောက်ပြီးလောကပရိဒီဝါတွေမငိမ့်တာဒီကားလို့ဆိုလို့ရှိရင်ဖြင့်ခုနကတတိပ္ပဒါလုတ်ဖြစ်တဲ့ဖြစ်ပြမြင်တဲ့ဉာဏ်တို့ဖြစ်ပြမုံတဲ့ဉာဏ်တို့ဖြစ်ပြဆုံးမြင်တဲ့ဉာဏ်တွေကိုသာအာကုထားမယ်ဆိုလို့ရှိရင်ဖြင့်ဒါတွေကတော့ဖြင့်နိဗ္ဗာန်ရောက်ဖို့နေတဲ့တွေ့ပြုံးလို့ရှင်းလို့ပေါ့ဗျာဒီလိုမနေရပဲအဲအခု30ဘုံသားတွေကြည့်လိုက်ပြီးဆုံးမပြန်တကယ်သိဘယ်မှာဖြင့်သူတို့စီးပွားရေးဖြောင်းနေတယ်
And they know the building and they so dodge out of England, you know, when I've seen the young. Talk shop, what I am, Lucia. Majiba, who the other body got as soon as the mule. And we're not there as soon as I got. The mule, don't got this, I as soon as I got. And I don't got this, I got whooping on my leg and I don't got this, and so we don't got a poppy and jelly, you know. Dillow me up, chilling, Mamma Chambu. Man, come out of Dwagali. I will wear Ali, I will wear Ali. Era Jow, the Garamaru, I will wear love. Nisa Kayara, the Gadjua Machine. She there. Era Jump, Queen of the Garamari, you need your Diago. They did the name, Mamma Penny. Oh, Angel, I will wear a Dukayam, maybe. Divine, Angel, I can. Coco, Angel, I can. Coco, Gala, Lilum Chopa, Gina, Dwyer, Lai, Young Awareness, Winner, Bain, and Gochabara, Lelegan. Bain, and Gochabara, Lelegan, I am a machine KIG, so they made it at 12. Manuela, Ula. Dabba, Dabba, Valin. Oh, Dabbi, and the Garamar. Oh, I will do it at Chill of me, 12, I've seen machine of our Bellu Sumi, Chaja. I will do it at my G, I've seen Shija, the Ella. Eh, Dajam. Me, Vega Lavalle, Agul Vega Lai, Ama Biora Vega Lavalle, Sele Dolu Maya, Ramachida Vega Lavalle, Agul Vega Larajibe. Change your mayor when a woman was on your Biriga, Nana Giluma, Machilla, Jung, Bimia, Tain, Bain, Chow, Birigala. That's Aluma, she's Aluma, Damapis, Suradia, Le, Bagalara Valley. Go by Jam. Here I am, Queen of Garamari, and I, the Payas can go to Majila Ago machine, and Dumine will be over it. To the Ago says, shall I take a two day Ajam, Payapsila, did the Ava and Longwin Niroma, Sorola Ago dead? Devula. Dima Garamar, Uku de Alego, Ubatana de Alego, Ago be Ubatana. I never yaw so mean and young Yabian, never knew so mean alone, Nilalu, Ago lit Halalu, she and then Lisa, Nevan, Dua, Nevan, Duka, Nevan, so the Yaw. Dugavian, danger, song, there you are there, bear a beauty, bed there, look, she there. Oh, that young Ago Maloja was in there, so that was Ago, she and the Garamaru, Payakan, Gurumia Gile. ตุกุไรตวยลงมามันแน่เปียนตัมปริปิมาจีถอกกันแยกูยียูเปียนเนาะปู่โมปิติกาละมันแน่เจ้าโหทินชาดาจองดการมะรุพะยาเนี่ยเตยาเนี่ยตังกาเวอากุเสียสุตังกาก็เป็นเจ้ารู้สุเตยาเกยนี่เราตังกาเสียเนาะไม่ผิดไปหูล่ะเอ้อจังเตยาเนี่ยตังกาเวกูซายะอัธยาสิปิติกาละณีโดจอง Tanga doi gundi go agu, deyaroi agu bigala, deyane ve, kamiaru, a chingum yalu, shim, eh? A pisa domina dari, the chupari. Doga bridi wari, doga domina dari, eh, dajam, the ribitan, ubatana, deyaji marava, kamiaru, a pisa domina dagu, the kumze nine deyamashi. Doga domina dagu, the chosen nine deyamashi. Doga bri de wari, ulum yam nine deyamashi doja. Agu fin janiga sa bidigala. Maluyam lukba. Luayam ye twari. Luayam ima biopi alima. Shemla. Yoswa sun kuku sure di yunan yidam amkulikan. Ago yuna ya baina to chabara baina mesinala baina dinjala chokana dinjala malavula and doyan la in a gong kela doyan la in a venom yoga doyan la in a three root malavula erajo tugula aguya malo masuvene the kare pibia minenya pibia mongenya pibia so minenya
ဘိညာဏ်တွေကိုသာဒကာရမတို့ကိုရရကိုအားကိုကြပါမှန်ပါဗျာပေါ်ကြပေါ်ပါပါဗျာရှင်းပြီနော်ရှင်းပါဗျာဒါရင်ဒါဖြင့်အားကိုရမယ်တရားကိုပဲပြပါတော့မယ်မှန်ပါဗျာဘာပြမယ်ထင်ကြပါမှန်ပါဗျာဒကာရမတို့အားကိုလွယ်လို့မြေကြီးပေါ်နဲ့နှွဲကြရတယ်နော်မှန်ပါဗျာအားကိုမှန်လို့ရှိရင်ဖြင့်ပြုံးတဲ့ညာနေနဲ့နေကြလိမ့်မယ်မှန်ပါဗျာအားကိုမှန်ရင်ဟေဟာရယသုတိတရမက္ကဒတနေနဆိုရတဲ့နှလုံးနဲ့ငြိမ်းခြင်းလက္ခဏာရှိတဲ့မက္ကသစ္စာလာမတန်တာပတ္တရငြိမ်းတယ်လို့ပရိဒါမီရာမက္ကဆိုထားတယ်ဟာရယသုတိတရမက္ကဒတနေနတန်တာပထောဟာရယသုတိတရမက္ကဒတနေနနှလုံးနဲ့ငြိမ်းခြင်းလက္ခဏာရှိသောနိဗ္ဗာန်မြင်တဲ့မက္ကသစ္စာရမှသာလျှင်တန်တာပထောခေါင်းကမြေကြီးထွေးအပူကွက်တည်းအပူဆက်တည်းသည်ငြိမ့်သွား၏ဒီဥပဒနာညာမညာရမှငြိမ့်မယ်မှန်ပါဗျာနတ်မောင်ရင်ဒီပူရင်ငြိမ့်နိုင်မှာငြိမ့်နေပါဗျာအာကိုလွယ်လို့အပူရတယ်မှန်ပါဗျာအာကိုမှန်တော့အပူသိမ့်မှန်ပါဗျာအာကိုလွယ်တော့အပူရပါဗျာအာကိုမှန်တော့အပူရပါဗျာအဲ့တော့ဒကာဓမ္မတို့အာမကိုရဘူးလို့လည်းဘုရားကမဟောဘူးမှန်ပါဗျာအာကိုသာမလွယ်ဖို့သာဟောတယ်ပေါ်ကြပါလားကဲဒါဖြင့်ယနေ့တရားမှာဖြင့်အာဟုပြပါတော့မယ်လို့ဆိုတော့တရားဓမ္မတို့မနေ့ကရှင်းသနာကမမာတော့ရှင်းသာရိပုတ္တရာကမဲတဲ့အခါမှာသူလည်းပဲသားနဲ့လှိပြီးသေပါမယ်ဟာရှင်းသန္တာဒီလိုမလုပ်ပါနဲ့ကွာမင်းပြုစရာမရှိလည်းငါပြုပါမယ်တရားမရှိလည်းငါရှာပေးပါမယ်အဲယောဂဝေဒနာတွေနှိမ့်နေနေပေးမဲ့ဘုံပုံကမရှိလို့ရှင်ငါပဲလုတ်ပေးပါမယ်လို့ရှင်သာရိပုတ္တရာကရှင်သန္တလူမမအတွက်တာဝမခံလားအမှန်ပါဘုရားတာဝမခံတယ်ဒါရီတပည့်တော်မစွဲလမ်းပါဘူးဗျာတဲ့တပည့်တော်အခုဓာတ်နဲ့လေးသိမယ်ဆိုတဲ့အသေးပဲကနောင်တဖန်ပရိသေမနေရမဲ့ပုံကဖြစ်ကိုတပည့်တော်ကရောက်နေလို့ဒီကန္နာကြီးသေပူပြီးဒီကန္နာကြီးဝိပါကဝကြိုးကြီးခံနေရတဲ့အဖြစ်ကိုတပည့်တော်ယွန်လုံးမုံလုံးလို့ဝိပါကဝကိုဆုံးအောင်လို့နောက်ပရိသေလည်းမနေမှာဧကံတပည့်တော်တရားဥရတဲ့တွေ့တပည့်တော်လေဗင်တန်းနဲ့လှီးပြီးသေမယ်လို့စိတ်ကူးတာပါဆိုတော့တကယ်သိအတော်ရဲတဲ့ပုဂ္ဂိုလ်ပါဗျာ။သမင်းညရဲရလားကြီးကျယ်ရလားကြီးကျယ်ပါဗျာ။သဘောပါကြ။အလုံးလုံးထားတာကလည်းသူကတော်တော်လုံးထားတာနော်ဘုရားဓမ္မတွေဘယ်လိုပါလိမ့်ဒါနဲ့ရှင်သာရိပုတ္တရာကဘာတဲ့ဒီလုံးမလုံးပါနဲ့ဆိုတဲ့ဥစ္စာမင်းကငါပဲတာဝန်ယူပြီးအလုံးစုံပြုပါမယ်စုပါမယ်ဆိုညာဆိုတော့မင်းကပြောလိုက်တာကတရားအဆုံးဒုက္ခတအန္တံကရိတ္တိဆိုတဲ့အတိုင်းဒုက္ခအဆုံးကိုသူမြင်နေပြီပေါ့ဗျာသူရန်တာဖြစ်နေပြီရန္တာဖြစ်နေတဲ့အတွက်ဒီကန္နာကြီးစွန့်ရညာတော့လေလာရဂရိကတ္တရိနဝိသောကတ္တဆိုတဲ့အတိုင်းကတ္တရိနခရီးဆုံးသောပုဂ္ဂိုလ်ဝိသောကတ္တသောကကင်းသည်ဟောတိဖြစ်ဓမ္မပဒကခရီးဆုံးနေတဲ့ပုဂ္ဂိုလ်မဟုတ်ဒီခါလေဗန္ဒာနဲ့လိသညာဆိုတဲ့သုတိပိပရိသေမလာတော့ဘူးပြောလိုက်ပါမှန်ပါဗျာတကယ်ကျွဲသူ့ထင်တော်တော်ကြီးတယ်နော်မှန်ပါဗျာဒါနဲ့ရှင်သာရိပုတ္တရာဟောဆန္ဒကဖြင့်သိပြီဒီကလသူထင်ကြီးနေပါဗောလားဆိုပြီးသူကိုယ်တိုင်တွေ့တရားလေးမေးဥမှာပါပဲမှန်ပါဗျာဒကာရမတွေလားဒကာရမတွေအလုတ်ရှင်ပြောတော့မယ်မှန်ပါဗျာသူကိုယ်တိုင်မြင်ပုံလေးငါမေးမှတော်တော့မယ်ဆိုပြီးရှင်သာရိပုတ္တရာမေးလိုက်တယ်သကုံသကုဝိညာဏသကုဝိညာဏပဓမေဧတ္တမမဧသောမသိဧသောမယတာတိဒါပါဠိလိုမဲ့လိုက်လို့ဘာမှမသိပါဘူးဘာမှမသိတော့မင်းတွေကလို့ဆိုရင်ကွာတဲ့ဥမာဒီကအရှင်ဒီကမျက်စိမျက်စိရုပ်ဒီကမျက်စိနာအဲ့ဒီသုံးခုမဲ့သဏ္ဍာန်ရှိတယ်ဓာတုခန္ဓာကြီးပဲဆိုရင်ကောလွဲပါသူယူပါယုံသူမျက်စိသူပဒါရီဆိုတော့ဓာတုခန္ဓာတွေပေါ့ဗျာအဲ့ဒါတွေမင်းတွေကလို့ဆိုလို့ရှိရင်ဧတ္တမမဧသောမေဧသောမေအတ္တရောငါကငါငါဟာလဲဆွဲသေးလားလို့မေးလိုက်တာမှန်ပါဗျာသူကဘာနဲ့ဖြေမှန်ပါဗျာမဆွဲဘူးလို့ဖြေအမှမဆွဲဘူးလို့ဖြေတော့တဏမာနဒိဋ္ဌိသေးနေတဲ့ပုံမှန်ပါဗျာ
ဟင်ဒိဋ္ဌိသေးတော့သောတာပန်တဏှာသေးတော့ရဟန္တာဟုတ်ရဲ့သဘောကြအင်းသူတဏှာရောဒိဋ္ဌိရောမာနရောသေးတဲ့ပုဂ္ဂိုလ်ဖြစ်ပြီးဒီကလာနေတဲ့တဲ့သူကသူဓာရီပြီးတော့တဏှာငါ့ကိုငါငေါ့ဥစ္စာလို့မစွဲပါဘူးခင်ဗျာကောင်းပါ යි ကွာမင်းမစွဲတာလည်းကောင်းပါတယ်သို့တော်လဲတရားတွေမစွဲတာကမင်းဒီတရားတွေကဘယ်လိုပြောလို့မစွဲတာလဲဒါလို့သမားတို့မှအရေးကြီးတယ်ဒီတရားတွေကဘယ်လိုပြောလို့မင်းကမစွဲရတာလဲမစွဲပုံနဲ့မင်းရှင်းစမ်းပါအောင်ဆိုဒီတရားတွေကဗျာတဲ့အဲစိတ်ကလေးကြည့်လိုက်ဗျာလဲချုပ်ပြောက်သွားတာပဲမြင်တယ်ရုပ်ကလေးကြည့်လိုက်ဗျာကုံတာပြောက်တာပဲမြင်တယ်စိတ်ကလေးကြည့်လိုက်ဗျာအင်းရုပ်ကလေးကြည့်လိုက်ဗျာအဲ့ဒီကုံသာပြောက်တာကြီးမြင်နေတော့တပည့်တော်ကဘယ်မှငါ့ကိုငါငေါ့စားလို့စွဲမလဲတဲ့ကုံသာပြောက်တာကတရားဓမ္မတို့သိတဲ့တိုင်အနိစ္စဒုက္ခအနတ္တကုံသာပြောက်တာမြင်တာကလောကီမက်ကကုံသာပြောက်တာမြင်တာကဒီဘက်ကမြင်တော့တဏှာဥပါဒံကံတွေကဒီနာမခဏသေးမနေဘူးလေသေပါဘူးဗျာတဏှာမနဒိဋ္ဌိတွေကမသေးလားဗျာသေပါဘူးအင်းသူမြေမုံလေးရတယ်ဒကာဓမ္မတွေကဝိပဿနာဖုန်ကြီးနဲ့ဝိပဿနာဒကာဓမ္မတွေဒီညံတော်တော်ရေးကြီးနေပါလားဆိုတာလည်းသတိထားကြပါမှန်ပါဗျာကုံနာပြောက်တာလေးမြင်ပါတယ်ခင်ဗျာတဲ့ဏိယောရံဒိဋ္ဌုဏိယောရံအပိညာယနေတ္တမမနေသောမသမိနမေသောအတ္တလို့ပါဠိတွေရွတ်လိုက်မြတ်မာလို့ပြောကြပါဆိုတော့ကုံနာပြောက်တာလေးကိုတွေကိုဒကာသိငါကိုငါဟာငါ့ဥစ္စာလို့မစွဲပါဘူးဆိုတော့အမြင်ကတော့တဲ့တဲ့ဘူးလားဗျာကုံနာပြောက်တာလေးမြင်တော့သူကဗါတယ်ငါကိုငါဟာငါဥစ္စာလို့မစွဲဘူးဆိုတော့ငါကိုဆိုတာကတဏှာပေါ့ဗျာငါဟာဆိုတာကမာနငါဥစ္စာဆိုတာကဒိဋ္ဌိအဲ့ဒီတဏှာမာနဒိဋ္ဌိသူတဏှာမာနဒိဋ္ဌိနဲ့မစွဲပါဘူးကုံနာပြောက်တာလေးမြင်လိုက်တဲ့အခါကျတော့ငါကိုငါဟာလို့မစွဲပါဘူးခင်ဗျာဆိုတော့ကုံနာပြောက်တာဒီဒုက္ခသစ္စာကုံနာပြောက်တာမြင်တာကအဲလောကီမဂ္ဂသစ္စာလေသူရနေတော့လောကီမဂ္ဂသစ္စာနဲ့ပဲသူစိတ်ထဲတဏ္ဏမာနဒိဋ္ဌိအမြင်နဲ့ကွာပြတ်ပြီလို့သူကဒီလိုထင်လိုက်ရှင်သာဏကလေလောကီမဂ္ဂင်နဲ့ပဲသူကတဏ္ဏမာနဒိဋ္ဌိအမြင်နဲ့ကွာပြတ်ပြီလို့ထင်လိုက်တယ်ခဏချုပ်နေတာဒါကြောမှတ်မိပါမှန်ပါပါအားလုံးတရားနာတဲ့ဓမ္မတွေဒီရေဟာကသန္တာတစ်ခုလုံးပါဒီရေတော်တော်ရေးကြည့်ပါလေမှန်ပါပါဓာတ်သေးသေးချာချာမှတ်ကြပါမှန်ပါကုံနာပြောက်တာလေးကဒုက္ခသစ္စာမှန်ပါမြင်တာကမှန်ပါပါမက်ကလည်းလောကီမိုက်ရှိသေးတယ်ဓကသေးနောက်ပါကနာမနာတွေကလာသေးလားမှန်ပါပါမလာဘူးကအမြင့်တွေကပြတ်သွားတာလာလာချင်းအဲမြင်နေတော့ပြတ်သွားတာလားခိတ္တရဆင်းနေတာလားအဲ့တော့ဥပဒနာညာမဲမကြဘူးဥပဒနာမဲ့ဖယ်တကကြွဖြစ်မှန်ပါပါရှင်းကြရှင်းပါပါအဲ့ဒါနောက်ပိုင်းကဒကာဓမ္မတွေဘေးကနေတဲ့ဒကာဓမ္မတွေဩကုံတာပြောက်တာမြင်တာလေအမြင်တော့အမြင်မှန်ပဲမှန်ပါပါတို့တော့အမြင်မဆုံးသေးဘူးလို့မှတ်ကြရမှာဘယ်လိုမှတ်ကြရအမြင်မဆုံးသေးဘူးဆိုတဲ့အိဗယ်လေးစောစောလေးရှင်းထားစမ်းပါမှန်ပါဘုရားဘာကြောင့်အမြင်မဆုံးသေးတဲ့ရောလို့မဲတဲ့ခါကြလို့ရှင်းဖြင့်ကုံနာပြောက်တာဒီသဗ္ဗေသင်္ခါရအနိစ္စာမှန်ပါဘုရားသင်္ခါရတရားကြီးအနိစ္စကူမြင်တယ်မှန်ပါဘုရားသဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မအနတ္တသံခေတ္တနာပြင်စုပါရဏခန္ဓာပြီးဒုက္ခသစ္စာဆိုတော့သူပြာလေးစဉ်မြင်နေတယ်အနိစ္စဒုက္ခသစ္စာတွေမြင်နေလားမြင်နေတော့သင်္ခါရနယ်ကလွတ်ပလားမလွတ်သေးဘူးသင်္ခါရတရားတွေဖြစ်ပျက်သူမြင်နေတယ်အားလုံးမှတ်ကြစမ်းပါသူမြင်နေတဲ့ဖြစ်ပျက်ကသင်္ခါရဖြစ်ပျက်မြင်နေတယ်သင်္ခါရတွေခရဝရကိုမြင်နေတယ်အတ္တင်္ဂဒနိဗ္ဗာန်သူမြင်မလားမမြင်သေးပါဘူးသူကဘဝင်မြင့်တဲ့ပုဂ္ဂိုလ်ဖြစ်နေတော့သူမြင်နေတာဒါပဲတဲ့အဲ့တော့သူသိလို့ရှိရင်ဖြင့်ဒါတဏမာနဒိဋ္ဌိကချုပ်နေပြီတဲ့နောက်ကန္တာပြိသိရနေရအကြောင်းမရှိဘူးဒါကြောင့်ဒါနဲ့လေးသေးလိုက်မယ်မှန်ပါပါဆိုတော့အမြင်ကဥပဒနာအထင်ကယန္တာမှန်ပါပါအမြင်ကဥပဒနာပါအင်းအထင်ကတော့မှန်ပါပါဒီလိုလ
လဲလွဲမှာစိုးရတယ်မှန်ပါဘူးသဘောကျသေးသေးချာချာမှတ်ကြပါဒကာရမတို့ဒီနေရာမှာအေးဆေးဆေးပြောပြီးဒီကလာနေတာဒကာကျွဲသမင်းညာရေးမဟုတ်လို့ပြောတယ်လို့ပိုက်တာပေါ့မှန်ပါဘူးသဘောကျဘုံနာပြောက်တာကသင်္ကရနယ်လားအသင်္ကရနယ်လားသင်္ကရနယ်ပဲရှိသေးတယ်ဘုံနာပြောက်တာမြင်တာကလည်းလောကီမဲ့ပဲဖြစ်သဘောကျเออโลกิมะဖြစ်နေတော့ตนมานะฤทธิ์ไม่เตยဘူးလို့ခွန်ကြီးတော့မဆိုပါဘူးเตยပါတယ်တဲ့ခဏလေးเตยတာအမြင့်နဲ့တကွာอนุตยาတွေပါเตยတာလို့ဆိုလို့ရတယ်မရဘူးအဲ့ဒါလေးတွေเตยချာကြည့်တော့ပါဩအမြင့်ကဝိပဿနာအထင်ကယန္တာဖြစ်နေရှင်သာနာလေအမြင့်ကပါတယ်ဝိပဿနာဉာဏ်နဲ့မြင်နေတာသူကရန္တာရိမလေးပါအမြင်နဲ့ယူထားယူမထားဘူးလားအဲ့ဒါရှင်သာရိပုတ္တရာကအမေးလေးရက်လိုက်ဩရှင်သန္ဒအမြင်လေးတော့မှန်သားပဲအမြင်ကမဆုံးသေးသိတာပေါ့ဗျာကဲဒကာဓမ္မတွေကိုကဲခတ်မိဘူးအဲကိုလုတ်တဲ့အခါမှာလည်းဒီတိုင်းပဲချိန်ရလိမ့်မယ်ဩဒါတော့မြင်နေသေးလို့ရှင်ဖြင့်တို့ဒီကားလို့ဆိုလို့ရှိရင်အမြင်ကြံသေးတယ်အမြင်တော့မှန်ရဲ့ကြံသေးတယ်ယူလိုက်ပါပါအမြင်တော့မှန်ပါပါကြံသေးတယ်ယူလိုက်ဆိုတော့သဘောပါကြဒါကဘယ်လိုမှသံသေးရမရှိနဲ့ပါဠိတော်မှာတိုက်ရိုက်ရှိနေလို့တိုက်ရိုက်ဟောနေတဲ့ဆရာပဲလို့တရားဓမ္မတွေသေချာမှတ်ပြီတော့ရှင်းပြီနော်ကောင်းလေဒါပြန်အမြင်ကြံတယ်ဆိုတာကောတရားသိဂျင်းနာပါပါအဲ့တော့ဒီလိုသွားရမှာကိုဗျာဥက္ကိစရိယထာတိဆိုပုရခိတ်တွာဥက္ကိစရိယထာတိဆိုပုရခိတ်တွာရုဏတတ္ထာနာမရူပပရိစ္ဆေတကျမ်းကအခုကဘာဖြစ်နေတုံးဆိုတော့အာယုန်တဲယုန်ရှိသေးတာနေမမထွက်သေးပဲဝိပဿနာပုရခိတ်တွာဝိပဿနာရှည်သွားတယ်ရှိနေမဂ္ဂရမောဥပ္ပစ္စတိဆိုတော့ဝိပဿနာမဲ့ဆုံးမှဟိုမဲ့လာမှာကိုဗျာသဘောကျဝိပဿနာမဲ့ဆုံးမလားမဆုံးသေးတာကိုသူကဝိပဿနာပုရခေသူကမဂ္ဂရမောပုရတိဆိုတော့ဝိပဿနာရှည်သွားလေးဘုမအာယုန်တက်တာလေးကိုပဲလင်သူကနေထွက်ပြီလို့ရှင်သန္ဒကတကားကျွဲထင်းနေတယ်တကားရမတို့အထင်ကြီးလွန်သွားဒါကြောင့်သူကရဟန္တာဖြစ်ပြီဒါကြောင့်ဓာန်နဲ့လေးသိမယ်နောက်ပြိသိရိနေကြမရှိဘူးရှင်သာရိပုတ္တရာပြောင်မြောင်ဝဲလျှောက်လိုက်သဘောပါကြအမြင်ကကြံမူလားကြံပါဘူးအေးဒါကြောင့်ဆရာဘုန်းကြီးကဒီမြင်လေးကိုကြံတဲ့မြင်လေးကိုထုတ်ပြအောင်မှန်ပါပါခင်ဗျားတို့ဒီမြင်ရောက်မှကိုယ့်ဟာကိုယ်လေးစိတ်ချကြဆိုတဲ့အရေးကိုတခါလေကိုယ်ဆုံးပြတ်ချက်ကလေးနဲ့ကိုယ်မှန်သွားအောင်နော်ဝိပဿနာပုရခိတ်တော်မဂ္ဂရမောပုရတိဆိုသဖြင့်တဲ့ဝိပဿနာရှည်သွားပဲရှိသေးတယ်ဝိပဿနာမဲ့ပဲရှိသေးတယ်တကယ်လောကုတ္တရာမဲ့မလာသေးဘူးမလာသေးတော့ဒီခရဝရတွေကဒကာဓမ္မတို့မနေ့ကလည်းပြောခဲ့ပါတယ်မနေ့ကလည်းပြောခဲ့ပါတယ်ကြာမင်းကလျှောက်တဲ့အခါကြလို့ရှိရင်ဖြင့်ဗျာတဏှာအမြန်ဆုံးကုန်ပြီးခရဝရကိုလွန်ခရဝရအဆုံးကိုရောက်တဲ့တရားခရဝရအဆုံးရောက်တဲ့တရားတပည့်တော်ဟောပါလို့သုလတနာသင်္ခေယတုတ်မှာလဲမူလပါဏာသပါဠိတော်မှာလာပြန်သေးတယ်ခရဝရအဆုံးကိုလွန်ရမယ်သဘောကျဘာလွန်ရခရဝရအဆုံးလွန်ရမယ်ဒကာသေးသေးချာမှန်နော်ခရဝရဆိုတာကုံနာပြောက်တာအဲ့ဒီကုံနာပြောက်တာကိုမလာရဘူးသူဆုံးသွားရမယ်တဲ့ခရဝရဒိတ်ကံတံကိုခရဝရကိုလွန်သွားရမယ်ဆိုတော့ဟောဒီခရဝရရှုနေတဲ့ခရဝရကိုကုန်ပြီးဘယ်တော့မှရှုနေရမှတန်းတယ်ဒကာဓမ္မတွေမလာတော့ဘူးသစ္စာပိုင်းခြားပြီးပြီဆိုတော့မှနိဗ္ဗာန်မြင်တာအဲ့ဒီကြတော့မှဒီမက်ကလောကုတ္တရာမက်သွားဖြစ်ဘယ်နဲ့ရှုနေတဲ့မက်ကဘာလဲဘာလွန်သွားတော့ဆိုခရဝရကုန်သွားတာမြင်တယ်ခရဝရကိုမလာတော့ဖြစ်ပြက်ကိုအဲ့ဒီမလာတဲ့အဆုံးရောက်မြင်မှသာရင်ဒီကဥပဒနာပုရခိတ်တူကဥပဒနာရှည်သွားပြီးတော့မဂ္ဂရမောပုရတိဆိုတဲ့တိုင်းတဲ့ဒီကြတော့မှလောကုတ္တရာမဲ့ပေးချာချာထွက်လာပေါ်လာ
Lobo dia me, bicha ja bola rama. Nibanam begaza aramana, bisi na bisio. Niban bola. Niban logi, lobo dia me bola. Shinya, Gavin, the video. Hello, you are my valley. Okay, I am Yanushin, Peter Bedalimia, so on like. Hello, valley. So on like that, Kaiser, Kayaway, Kung Dori. Pibbidi, Kung Dori, man. Kung Dori, Kajero. Pibia, Doka, this, huh? Doka, the Andan Gregory. Doka, the Dokai, Andan, Soviet, and Livango, Gregory, this is Gregory. Many younger, Miamo, you name it down. Dilo, the Garamaru. Lion Valley, the Yamaha, Hobby, the Gara. Doka, so Miamma, Livango. ตุ๊กาดิติงคาระทุกข์ยีเมียนบียันดาဖြစ်နေတဲ့ခြင်းနေတာตุ๊กาဘယ်လိုထင်ပါလိမ့်ติงคาระทุกข์เมียนပြီးทุกข์သူยันดาခြင်းနေတာติงคาระทุกข์ဆုံးမလားဆုံးပါဘူးအဲမဆုံးသေးပဲကသူကยันดาဖြစ်တဲ့ခြင်းနေလို့ဒီဒီမှာရှင်သာရိပုတ္တရာကတော့အမေးရလိုက်တယ်ဩသူဟာသူတော့သိတာပေါ့ဗျာနောက်လူကติงคาระทุกข์လေးမြင်ကားမြန်နေ သူကရန္တာဖြစ်ပြီသင်ပြီးအဓိမာနဖြစ်ပြီးဒီကာလနေတော့တယ်ဆိုတော့လာခြင်းကာရုံးကရှင်ဆုံးတာကပါပြီမပါဘူးလားခေစုတော်မောင်မင်းကရှင်းလာကြတာရှင်ဆုံးတာနဲ့အဲရှင်သာရိပုတ္တရာညီကိုနှစ်ယောက်ရှင်းပြီလူမမေးကြတာမဟုတ်လားမေးလို့ရှင်းလာပြီရှင်ဆုံးတာကအနာမှာတွေ့ရှိသူကလည်းရန္တာလေးလို့မှတ်လိုက်ချင်ပါရှင်ဆုံးတာကရန္တာလေးသူအနာမှာရှိ ရှင်သာနာတို့ခက်လိုက်ကြဘာမှမဟုတ်သေးဘူးဥပဒနာညာလေးပဲရှိသေးတယ်ဥပဒနာမဲ့ပဲရှိသေးတယ်ဒါရန္တာခြင်းပိဒကလာနေတဲ့အတွက်သူကရပါဦးပိဒကလာဒီရန္တာလေးကဆုံးမလိုက်အရှင်ဘုရားတဲ့ဘုရားမြတ်စွာဘုရားရှင်ကိုရမကြီးအမျက်ဆုံးမပြီးနှလုံးသွင်းခိုင်းတာလည်းရှိပါသေးတယ်တရားဖြစ်ဆိုမှန်ပါဘုရားမြတ်စွာဘုရားရှင်ကိုရမကြီး အမြဲဆုံးမှာပြီးရန်တွေဥပဒနာယောဂီတွေကိုဆုံးမတာလေးရှိပါသေးတယ်ဖေဟာဒါလေးရှင်ပြန်နှလုံးသွင်းပါဦးမှန်ပါဗျာဒါလေးနှလုံးသွင်းပါဦးမှန်ပါဗျာလူမချော့ကျွေးသလိုပေါ့ဗျာဒါလေးကတော့စိတ်လည်းမဖြစ်ပါဘူးအားလေးရှိအောင်စားလိုက်ပါအောင်ဆိုတဲ့အိဗယ်မျိုးမှန်ပါဗျာသဘောကျအဲ့ဒီကျမှာနိဗ္ဗိတသစရိတံအနိဗ္ဗိတသစရိတံနတ္ထိဆိုပြီးဒီပါဠိလေးရွတ်လိုက် နေတိတသမင်းနေသောပုဂ္ဂိုလ်ဟာစိတ်တံစိတ်သည်စလိတံလှုပ်သည်ဟောတိဖြစ်နေတိတသမင်းနေသောပုဂ္ဂိုလ်ဟာစိတ်တံစိတ်သည်စလိတံလှုပ်သည်ဟောတိဖြစ်အနေတိတသမမီသောပုဂ္ဂိုလ်ဟာစိတ်တံစိတ်သည်စလိတံလှုပ်သည်နာဟောတိမဖြစ်ဘူးမင်းနေရင်လှုပ်တော့ကွာမမင်းနေရင်မလှုပ်ဘူးကွာသဘောကျအင်းတရားဓမ္မတွေ မင်းတွေလောက်တယ်မင်းတွေမလောက်ဘူးဆိုတော့ဒီတရားသာချိန်ခါခင်ဗျားတို့အတွက်ကလေးနေနေဖြစ်ဆိုမယ်နော်တကယ်တကယ်တရားသက်ကတော့ဒီမှနေတာပဲနေပင်တင်ကြတယ်ဆိုင်တွေရှိတယ်ဥမ္မာသာနှမရတွေတိုက်တွေတားတွေရှိတယ်ဘုမဘာဖြစ်တယ်လို့ကားတိုက်တယ်လို့ကြားလိုက်ရမယ်တကယ်တကယ်ကတိုက်တယ်လို့ကြားလိုက်ရင်ဒီကနေဟိုက်ခင်းနေတော့ မသွားဘူးဩတကယ်တဏှာနဲ့ဘုရားကားနေရမင်းနေဘုရားကားလှုပ်ရင်ဒီကလှုပ်တယ်သဘောကျအင်းတကယ်ကျွဲကဒီမှာလာပြီးတရားနာနေတယ်အိမ်မှာကားတိုက်တယ်လို့ကြားလို့ကားနေခြင်းနဲ့ပဲတိုက်တယ်လို့ကြားရင်ဟာဆိုတာလေးကလာတယ်မှန်ပါဘူးဘယ်နဲ့ကြောင့်လာပါလဲနော်ကားနဲ့ဒီလောဘနေရာမှာသွားဆက်နေမှန်ပါဘူးငကူကွာဆက်နေမှန်ပါဘူးဒါကြောင့်နေပြည်တော်ကားပေါ်မှာစိတ်မီလောဘစိတ်မီးနေသောပုဂ္ဂိုလ် ဒါကြောင့်နေပြည်တော်ကားပေါ်မှာစိတ်မီလောဘစိတ်မီးနေသောပုဂ္ဂိုလ်ကစလိတံဟိုကကားကလှုပ်ပြီးရှိတော့စိတ်တံဒီမှာရှိတဲ့စိတ်သည်စလိတံလှုပ်ပြီးဟောတိဖြစ်ရေးပြီကွာအမလေးအဝေးကြီးကမှလှုပ်တယ်တကားသေးမလှုပ်ဘူးလားမယံကုန်ကြောက်လိုက်ကြောင်းမှာကိုသမီးလေးတယောက်ထားရတယ်ဟုတ်လားအဲအဲ့ဒီသမီးလေးတယောက်ကဒီနာလေးတောင် มลาดีตันลูจงนี่ก็ပြောလိုက်တော့ကလေးတော့ဖြင့်မျက်နှာကြည့်မကောင်းဘူးဟိုအရင်ဆုံးလိုက်ဖြတ်ဆိုဒီအမင်းကလှုပ်လှုပ်ပါဘာဖြစ်လို့မင်းလှုပ်မင်းနေလို့ဟိုမှာအမျက်ဆက်ပြီးမင်းနေဟိုကလေးမလေးစီမှာအမင်းကြီးကစိတ်ကတခါတော့မင်းနေ
မင်းနေတော့ကလေးမလေးကအိမ်ကြီးပြက်လိုက်ရင်မဒီကဘယ်နိုင်လဲဒါကြောင့်နေသိတ္တသာမင်းနေတဲ့ပုဂ္ဂိုလ်ဆလိတံဤကအဝေးကြီးကနေလှုပ်ပြီးဟောဒီဖြစ်ခင်ဗျားတို့ကတော့ဝေးတယ်ထင်တာဟုတ်လားအာယုံအာရမဏိကဖြစ်နေတော့မင်းနေတယ်ဘယ်လိုဆိုကြပါမင်းနေတော့တန်းနိုင်လို့ဟိုးမိုင်6000ဝေးတဲ့အင်္ဂလန်ကျွန်းမှာသွားထားဘုရားပါတဲ့ဆိုရင်ဒီကလှုပ်ပြီမလှုပ်ဘူးလားဩဒီကဓမ္မတွေသွားသွားမီးရင်တော့လှုပ်မှာပဲသွားသွားမမီးရင်တော့လှုပ်ပါဘူးအခုတော့ဖြင့်သေသူပြန်အောင်မေးလိုက်လှုပ်လိုက်ရှင်သူပြန်အောင်မေးလိုက်သွားသွားမီးတကောခင်ဗျားတို့ကလောကကတဲချော်တာကိုသဘောကျလောကကချော်တဲ့အခါကျတော့လှုပ်ရှင်လို့ချော်တာဒါကကျဘုရုမဘယ်သားသမီးဘယ်အယုံနဲ့မှသူတို့စီကိုမဆက်တော့ပါဘူးဆိုရင်ဘာဖြစ်ဖြစ်လှုပ်သေးရလဲအင်းဆက်သွယ်နေရင်လှုပ်ပါဘူးဒါကြောင့်နေတိတ္တသာဆက်သွယ်နေသောပုဂ္ဂိုလ်စိတ်တန်စိတ်ပြီးဇလိတံဟိုကအကြောင်းရှိသည်ရှိတော့ဒီကလှုပ်သည်ဟောတိဖြစ်အမလီကြောက်စရာကြီးပါလားခင်ဗျားတို့ကဝေးရနေတာလူရင်ဟုတ်တယ်လားမင်းနေတာကလူရင်သဘောပါကြဝေရဏိဒါကလိုရင်လားမိဒါကအဲမိတော့တုံမိနေတဲ့ပုဂ္ဂိုလ်ကတုံလို့တော့ခင်းတယ်လူကတော့ပါဘူးတော့ကြအဲတိုက်မိနေတဲ့ပုဂ္ဂိုလ်ကလည်းတိုက်ငင်ရင်လောက်လိုက်တော့တော့ပါဘူးတော့လောက်တာနဲ့ရောလောက်ပါတော့ပါဘူးတော့ကြအဲ့ဒါခမည်းတော်မှာမြေမြက်ွက်တောကပရိဒေဝပြာပါဒတွေနဲ့နေကြရတာမိမိနေလို့ဓာရီခဏခဏမြေမြက်ွက်ပေါ်ပေါ်လာတော့ကြမမီတော့ပါဘူးဆိုတော့မပေါ်ပါဘူး။ဩခင်ဗျားတို့ကလည်းအမီမရှိလို့ရှင်ဖရားတော့မပွင့်ဘူးလို့လဲခင်ဗျားတို့ဘက်ကရှေ့နေကလည်းတော်ကြီးတယ်။သဘောကျဘူးလား။ခင်ဗျားတို့ဘက်ကရှေ့နေကပါတဲ့ဖရားတော့မင်းနဲ့နေရသေးတယ်ဆိုဖရားတော့ဆွဲထည့်လိုက်သေးတယ်ကိုယ့်ပဲရှေ့နေလိုက်ပါလို့အမလေးကြောက်စရာပါလား။ဒကာဓမ္မတို့လွန်ဆိုးနေပါလား။အင်းအခုတော့မိလေးတွေကခင်ဗျားတို့ကလည်းမခိုင်းသားကြီးမိပြီးဒီကလာနေကြတော့မခိုင်းသားတွေမို့ပြုတ်ပြုတ်ပြက်ပြက်ပြီးကျသွားတဲ့အခါကျတော့ခင်ဗျားတို့ဘယ်လိုနေရသလဲမေးကြည့်တာပေါ့အခါကျဘယ်လိုနေရလှုပ်နေရတဲ့ကောကံနဲ့လှုပ်လိုက်ပရိဒေဝနဲ့ရှည်ရည်တွေးလှုပ်လိုက်နောက်ရည်တွေးအခုရည်တွေးမလှုပ်စရာရှားနေတာကိုသိမိပလားအမလေးဒကာဓမ္မတွေကလည်းလှုပ်ရှားမရှိလို့တုံးရှားတဲ့ပုဂ္ဂိုလ်တွေကလည်းအများကြီးပါလားဒကာကျေတယောက်လဲနေလို့ရှိရင်မမီလို့ရှိရင်လှုပ်ရှားရှိရလားအားဒါပြန်မီရှားရှောင်းမှပဲလှုပ်အောင်ဖေးဘယ်နဲ့ပါလိမ့်မီရှားရှောင်းမှပဲလှုပ်အောင်ခင်ဗျားတို့ကိုယ်ကလည်းဒကာလေးအမီကူကမငြိမ်းနဲ့ငှက်ကလေးနဲ့တူးနေမလှုပ်ရရင်မဖြစ်သလိုဖြင့်သဘောပါကြ။အဲဒါကြောင့်ဘယ်သူမှမမေးရင်ဘယ်သူမှမလှုပ်ပါဘူး။ဘယ်သူမှမမေးရင်ဘယ်သူမှမလှုပ်ပါဘူး။အဲဒါခင်ဗျားတို့ကဘုံမင်းနေဒီမင်းနေရွှေလေးရှိရွှေရကူရွှေကြောင့်လှုပ်လိုက်။ရွှေသေးကြရင်လှုပ်ပြီ။အင်းတရားဓမ္မတို့သဘောကျရဲ့။ရွှေလေးကိုဆုထားတယ်။ရွှေသေးကဖြတ်ကနေကြသွားတယ်ကသူပဲနေတယ်။လှုပ်တော့ပါဘူး။ဘာဖြစ်လို့ရုံးမြမင်းဒီလိုကားလေးတင်ဝဲတာတရားလေးတွေကခုနောက်ကားတွေလာလိုက်ပြန်တဲ့အခါကျတော့တရားတွေဈေးကိုကြကုန်မဲ့ဆိုရင်ဘယ်နဲ့အထဲတွေကိုယ်တည်းမျိုးတွေကနောက်ကဈေးချော့ပြီးနိုင်ငံကြဝင်လာတဲ့ဆိုရင်ဟုတ်ပါဘူးဗျာဒါဖြစ်လို့တော့မင်းဒီလိုပါခင်ဗျားတို့ကလည်းမလုပ်ရလို့ရှိရင်မိစရာမရှိရင်ဖရာတော့မနေဘူးဆိုတာလေးကလည်းပတ်မှုစွဲတယ်လို့စွဲထားတာပဲဒါကြတဲ့ဒကာဓမ္မတို့ဒီကားလို့ဆိုမိစရာမရှိရင်နေတော့ဖြစ်ဘူးဒကာကျွဲလှုပ်ချင်လို့ဘယ်နဲ့ဆိုကြပါပေါ်ကြအဲသမီးလေးအာကိုနေတာသမီးလေးကဘက်ကနေဆိုဘယ်လိုဖြစ်သွားတယ်ဆိုတော့မိလို့လှုပ်တယ်ဒါရီအာကိုနေတာသူကသားမရနောက်လိုက်သွားတယ်ဆိုတော့မိလို့လှုပ်တယ်မမင်းရင်သဘောကျအဲ့တော့ဘုရားရှင်ဆုံးတဲ့ကနေသိတတဇလိတံဆိုပြီးဒီကလာရှင်ဘုရားမင်းနေလို့လှုပ်တယ်ရှင်ဘုရားခန္ဓာကိုရှင်ဘုရားမင်းနေလို့ဓာတ်နဲ့လည်းပဲလိသေးတော့မယ်ဆိုတာရှင်ဘုရားခန္ဓာကိုရှင်ဘုရားမင်းနေသေးတယ်ဒါကြောင့်ရှင်ဘုရားခန္ဓာကိုဝေဒနာတွေကနှိမ့်ချတော့သေတာကောင်းတယ်လို့ဆိုတော့ရှင်ဘုရားလှုပ်တာမှန်ပါဘူးဗျာရိပ်မိဗလား
ပါဘူး။အေးဟိုတရားနဲ့ပြောနေတာ။တရားနဲ့ပြောနေတာဟိုရိပ်မြောင်တို့ရှင်သမဏေကနေဗိဒ္ဒသာသလိတံ။နေဗိဒ္ဒသာရှင်မြတ်ကန္နာကိုရှင်ပြမင်းနေတဲ့ပုဂ္ဂိုလ်ဖြစ်သလိတံဓာတ်နဲ့ခုတ်တတ်မယ်လို့လှုပ်ရှင်းသည်ဟောတိဖြစ်ဒေါသဖြစ်နေတာ။ရိပ်မြေကလား။ဘာဖြစ်တာပါလဲ။ဒေါသဖြစ်ပြီးလှုပ်နေတာဆိုတာကရှင်းရလား။ကဲဒါပဲရှင်သန္တာဒီဥပဒနာညာမြင်တော့မမှန်ဘူးလားမှန်ပါဗျာတဏှာဒိဋ္ဌိလုံးလုံးမကုန်ဘူးဆိုတာပေါ်လာပေါ်ပါဒါကြောင့်ဒုက္ခနာရေသူတန်းနဲ့လေးပြီးကြလားတပ်ပါတော့မယ်နောက်ပရိသေမနေရတဲ့ပုဂ္ဂိုလ်ပဲဆိုတာတော့စကားကတော့ကြီးတယ်ပေါ့ဗျာသို့တော့ဒီခန္ဓာကြီးကိုသူဒီလိုတော့ဝေဒနာခံစားမနေခြင်းမသေးတာအေးတယ်ဆိုတဲ့အိဗေဒေါသပါပါပါအဲ့တော့ခင်လို့ဒေါသဖြစ်တယ်သဘောကျအဲ့ဒါနေဗိဒ္ဒသသလိတံဆိုတာကျင့်တ်ပါလားကျင့်ပါပါဘုရားအဲကျွေးလာမရှိတဲ့သာသမီဖြစ်စေကမူဒီကနေပြီးအာယုံပြုလိုက်ရင်လှုပ်တာပါကျင့်ပါပါဘုရားငကောဆက်နေကိုမင်းနေတကောဆိုတာပေါ်ကြကျင့်ပါပါအေးဒါကြောင့်ဝေးရနေတာကလူရင်လားမှီးတာကလူရင်လားကျင့်ပါပါအဲအနန္တရှိနေမှာမဆိုင်ဘူးဆိုတော့ပရတောသူစိမ့်ပြမလို့ထားလိုက်စမ်းအနတ္တဘောထားလိုက်စမ်းပါဆိုတော့မလှုပ်သေးရလားခင်ဗျားတို့အိမ်ကြီးချင်းများဘုဘကဥမာမဲသေယုတ်တယောက်သေးတယ်ခုမှရွှေ့လာတာတဲရမကြဘူးကျွတ်တော့ပြမိတ်ဆွေတောင်ဖြစ်သေးဘူးဗျက်ကနေရောက်လာတာသုံးရက်ရှိသေးသေးပဲဆိုတော့လှုပ်ပါဘူးဒီဘက်ကဘာမှမခင်သေးပဲကိုရိပ်မိဗလားဘာမှမခင်သေးတော့နည်းနည်းလေးလာပေါင်းများစွာဟင်းမဟင်းယူလေးညာရင်ညာတာအကူကြီးလေးရလာပြီဆိုမှဖြင့်ဖြစ်မှဖြစ်ရလေဗျာလာပြီဒီကျမလာသေးဘူးလားအဲ့ဒီကျတော့မှီကြဘောဗျာမှီတော့ဘယ်နဲ့ဖြင့်မှီတော့လှုပ်တယ်ဆိုတာသဘောကျဒါဖြင့်ဒီဥစ္စာလှုပ်မလှုပ်ပါဒကာရမတို့မှီမမှီပေါ်မှာမှီနေတယ်ဆိုတဲ့အဓိပ္ပာယ်ဆုံးဖြတ်ချက်ချရမယ်ဆိုတဲ့အဓိပ္ပာယ်ရှင်းသွားသဘောပါကြအေးဒါကြောင့်ခင်ဗျားတို့ကသားလေးတယောက်ထွန်းကားလာပြန်လဲအကုကရည်သေးရဲ့သမီးလေးတယောက်ထွန်းကားလာပြန်ခင်ဗျားတို့မိမဲအချိန်ကူးနေတာတဲရလှုပ်ချင်တယ်ကိုသဘောကျလှုပ်ချင်လို့ရှိရင်လှုပ်စရာပါတော့မြဲမြတ်ခွဖြစ်ချင်တာဆိုတာလှုပ်စရာပါပါလိမ့်ဒါကြောင့်တဏှာဥပါဒမချုပ်သေးကာလပါလုံးတလုံးတည်းလှုပ်နေလိမ့်မယ်ဆိုတာတရားကြွဥလားဘူးရိပ်မိပါဒါကြောင့်တရားဓမ္မတို့ဒီတဏှာဖြင့်မတက်ရင်မဖြစ်ဘူးတဏှာကြီးတော့ဥပါရံဥပါရံဆိုတာစွဲပြီးကပ်ပြီးမှီးနေတာသဘောကျဥပါရံဆိုတာဖြုတ်လို့မရတာဆိုတာဖြုတ်လို့မရဘူးဆိုတော့ကဘုရားတရားဓမ္မတို့ဟောအနိစ္စအနိစ္စပေါ်မှာသူကအမြဲဆုတ်ထားပြီးဆိုမှဟိုကလည်းအနိစ္စရောက်ဒီကလည်းလှုပ်လို့ကောင်းပေါ့ဗျဒီတမ်းမနေဘူးလားအဲ့ဒါကြောင့်ရှင်ဆုံးနာဟောတဲ့တရားလေးဟာလေနိဗ္ဗာန်ဟောတာပါရောက်ပါလိမ့်မယ်နိဗ္ဗာန်ကိုတရားဓမ္မဒီတရားကဲလှုပ်မလှုပ်တကားသိရိပ်မိပဲရိပ်မိပါဘူးအာယုံအားဖြင့်မှီးနေရင်ပါတယ်မှီးပါဘူးမမှီးတော့မှီးပါဘူးကဲနဲ့ဆိုဆွေးပြမျိုးပြကြော်ညာလိုက်ပြီကဲကိုသားမီးကချိုးမကြလေမှန်ပါဘူးဆွေးပြမျိုးပြကြော်ညာလိုက်ပြီဆိုတော့လေကြော်ညာတော့ကသူလှုပ်လို့ကြော်ညာတော့ပါပဲနောက်တော့ဟိုမှာပဲအဲအင်ဂျင်နီယာဗာမရနဲ့ယောဂဝိညာဉ်ရပြီပျက်စီးတယ်ဆိုတော့လှုပ်သေးရဲ့တဏှာနဲ့သူကမမီတော့မလှုပ်ဘူးပြန်ပါပါဘုရားအင်းသေးတာကောင်းတယ်သဘောကျမမီရင်တော့မမီတော့ပါဘူးစဉ်းစားကြည့်ကြပါလားဥမာမဲဟိုနောက်နိုင်ငံမှာကျွန်းပါမြေမျိုးသွားတယ်လူတွေလည်းကုန်ပါသွားတယ်ပင်လည်းရွှမ်းပြီးမိတော်ပေါက်ပွဲသွားလို့မြန်ပြည်ကဘယ်သူမှဆွေးမင်းမရှိလို့ဟောကမ္မတကာပဲမိမမီပဲကိုဗျာမမီတော့ပဲလှုပ်သေးလားမလုတ်ပါဘူးကမ္မစကာနဲ့ထိုင်များနေသေးတဏမပါတော့လှုပ်သေးရလားအင်းတဏတော့ပါလို့ရှင်ဟိုမှာသရသမီးတွေကြောင်းရဖို့ပို့ထားတယ်ကိုကျိုးပြင်းနေပေါ်အော်ပြီးဒီကြိုင်တော့ဒီကြိုင်တော့မော်လေးဘူးလားအဲမင်းနေရင်တော့ဘာတော့မမီးရင်တော့ဒါဖြင့်ခင်ဗျားတို့လှုပ်မလှုပ်ဟာဘယ်ဟာကဲခါရမင်းမမီးမှာကဲခါရမယ်ဆိုတော့လေခင်ဗျားတို့ကလည်းထက်လိုက်တဲ့ဖြစ်ချင်းကအမိမရှိဘုရားတောင်းမပွင့်ကလည်းခမည်းတော်ဘုရားမြတ်တင်ထားတယ်ပြောရပါဘူးတခါကျွေးတော့တင်ထားတာလေငယ်မကြီးကလည်းနာလိုက်တာကျွန်းကိုင်းပြီကိုင်းကျွန်းပြီပေါ့ကွာယောက်ျားနဲ့မိန်းမများပြောနေတယ်ငိုချင်လို့
ရင်ပြီဗလားအပလီကြောက်စရာကြီးပါလားဒကာဓမ္မတို့ဘယ်ကမြတ်စကားတွေမြတ်တတ်တာတဏှာသင်ထားတာဟုတ်ပြီဒကာသက်ဘရုဝသင်ထားတာတဏှာသင်ထားတယ်အဲ့တော့တဏှာသင်ထားတဲ့အချိန်သာလုံနေလို့ရှိရင်ငိုဝဲကြီးဆယ်မစိတ်ကူပါတဏှာသင်ထားတဲ့အချိန်တတ်နေရင်ငိုဝဲကြီးဆင်ရမယ်တဏှာသင်ထားတာမိသာမိကွာဆိုတော့သူကအနိစ္စရေကြီးမိခိုင်းဘာရေမိခိုင်းလဲအနိစ္စမိခိုင်းဒုက္ခမိခိုင်းအနတ္တမိခိုင်းဒုက္ခသစ္စာမိခိုင်းပျက်စီးမှရေမိခိုင်းနေတာအဲ့ဒီပျက်စီးမှရေမိခိုင်းလို့ရှင်ဖြင့်ပျက်စီးတာတွေကလည်းများလေလေအယိုးနဲ့အရေးကြံလေလေမလားပဲဘူးလားဒါဖြင့်ဒကာရမတို့နေသိတ္တသလိတံတော့ခြေနပ်ခြေနပ်ပါဗျာဒါဖြင့်ရှင်သန္ဓကဒကာရမတို့မှီလို့လောက်တာလားမမှီဘဲနဲ့ဒါနဲ့လည်းပင်လိသိမယ်လို့ပြောတာလားဒုက္ခနာသူခင်းနေသေးတယ်ဗျဒီကနာကြီးနဲ့သာဒီကနာကြီးကိုစိတ်ပြက်ပြီးတဲ့ကာလအကောင်းမှမဟုတ်ပဲပြစ်တာရေးတယ်ကွသဘောကျအကောင်းမှမဟုတ်ပဲပြစ်တာရေးတယ်အကောင်းဖြစ်သူခင်းအောင်မှာသဘောကျပြစ်တာရေးတယ်ဆိုတော့ဒေါသကပါနေဒါဖြင့်လောဘကြောင့်ဖြစ်တဲ့ဒေါသနဲ့သူမှီးနေတယ်သဘောကျလောဘနဲ့စွဲမရလို့ဒေါသနဲ့သွားမှီးနေမမှီးဘူးလားအဲ့ဒီကဲတော့မင်းနေတဲ့တွေ့တဲ့နေတိတ္တသစရိတံလို့ရှင်ဆုံးတတ်ကအနာကနေရွတ်တာဥပါဟုမှားသေးတာမှန်ပါဗျာကဲဒါဖြင့်သူဘဝမြင့်နေတယ်ဆိုတာဒကာဓမ္မတွေသိကြဗလားမှန်ပါဗျာအနေတိတ္တသစရိတံနတ္ထိအနေတိတ္တံဘုရုမမင်းမနေတဲ့ပုဂ္ဂိုလ်ကစရိတံလှုပ်ခြင်းသည်နတ္ထိမရှိဘူးတဲ့ကိုယ်ကန္နာတောင်မှကဲကွာပရတော်လှုပ်လိုက်သူစိမ့်ပြန်ပါပဲမရဏတော့လို့လေငကောမင်းအသေးပဲငကောမင်းအသေးမဟုတ်ဘူးသေနေတာပဲလို့မြင်နေတဲ့ပုဂ္ဂိုလ်ကြတော့ဒကာဓမ္မတို့ဒစိမ့်ပြင်မလို့ကြည့်ထားလိုက်တော့လှုပ်သေးရဲ့ဟုတ်ပါဘူးအဲဒစိမ့်ပြင်မလို့ကြည့်လိုက်တဲ့ကဒုက္ခသစ္စာမဒုက္ခသဘောပြောလို့ရှိရင်လှုပ်သေးရဲ့လားဟုတ်ပါဘူးအဲမမီတော့ဟုတ်ပါဘူးတဏှာဒိဋ္ဌိနဲ့မမီတော့ဟုတ်ပါဘူးတဏှာဒိဋ္ဌိကင်းတဲ့ညာနဲ့လာကြည့်လိုက်တော့လှုပ်သေးရဲ့လားဒါကြောင့်ခန္ဓာကြီးကဖြတ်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 နဲ့ဒကာဓမ္မတွေသာနာမှာများပြည့်စည်နေတာတွေကြိတ်တော့ဒကာကျွဲလှုပ်သေးလားတဏှာမပါဘူးဆိုရအင်းရှုလို့ကောင်းလိုက်တာဗျာနေရကြလိုက်တာဗျာရှုလို့ကောင်းလိုက်တာဆိုတော့ညာနဲ့ရရှုနေတော့ဗာခန္ဓာကတော့သိနေတာမှန်ပဲခန္ဓာကတော့ဗာသိနေတာတို့ကခင်ဗျားတို့ကခုနကတဏှာသေးသည်လို့မြေကြီးငယ်ထွက်သေးလားအင်းညာနေနဲ့ရှုလို့ကောင်းတဲ့တောင်ဖြစ်ဘယ်နဲ့ဖြစ်ပါလဲရှုလို့ကောင်းတဲ့တောင်ဖြစ်ပြီးဒီကရနေတဲ့တွေ့ဩတဏှာမပါတဲ့အချိန်ကျရှုကောင်းမှန်ပါဗျာတဏှာနဲ့ကြည့်လိုက်တဲ့အခါကျတော့ကောင်းလေးပူလာသွားစမ်းနင်ပါဖြစ်တုံးဆိုထိတ်ခနဲသွားမှန်ပါဗျာမသွားဘူးလားအဲ့ဒီလူဖြစ်ပြီးဒီကရနေတဲ့အခါကျတော့ဒကာဓမ္မတို့မိတတ်တာနဲ့မမိတတ်တာဒီလှုပ်မှုမလုံးမှုကွာတယ်မိတာနဲ့မမိတာပါကွာပါလိမ့်ဒါဖြင့်ရှင်သာနာလှုပ်တာမလှုပ်ဘူးလားလှုပ်တလားမလှုပ်ဘူးလားတရားတော်လုံးကဲခိုက်စမ်းဒါဒုက္ခနာကသူမှီပြီးဒုက္ခနာမှာတဏှာဥပါဒနာမမှီသေးဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့မှီးနေသေးတဲ့သိလို့ရှင်ဆုံးတတ်ကနေသိတတ်သောသရိတံနှလုံးသွင်းပါဗျာမဟုတ်တဲ့အာနေသိတတ်သောသရိတံနာတိဗျာမမှီလို့ရှိရင်ရှင်ဗျာဘယ်စကားမှပြောမှာမဟုတ်ဘူးဒုက္ခနာသူရှုပဲနေမှာပဲဒါနဲ့လိသာမလေးပါလေလာပါ့မလားအဲရှင်ပြမှာဟောတာမပြောတာအဓိပ္ပာယ်ကဒီရောက်သဘောပါကြသလိတေအတ္တိပတ္တိနာဟောတိပတ္တိဟောတိသလိတေလှုပ်ခြင်းသည်အတ္တိမရှိခဲ့သည်ရှိတော့တဏှာဥပါဒံချုပ်သွားမယ်ဆိုလို့ရှင်ပတ္တိကိုယ်လည်းငြိမ့်ပါတယ်စိတ်လည်းငြိမ့်ပါတယ်တကယ်ဆရာလို့ဖြင့်ကိလေသာလည်းငြိမ်းတော့ကြောင်းနဲ့လှုပ်ခြင်းမရှိပါဘူး။ဒါကြောင့်ခမရတို့ဖြစ်ပြချုပ်ငြိမ်းတဲ့နိဗ္ဗာန်မြတ်အောင်ပြုနေတော့ကိုယ်လည်းရှာမတွေ့ဘူး။စိတ်ရောကိလေသာရောငြိမ်းနေတာပဲငြိမ်းနေတာပဲငြိမ်းနေတာပဲဆိုတော့သဘောကျကြတယ်။အဲအဲ့ဒါတဏှာဥပါဒံကန်ချုပ်နေတဲ့တဏှာမာနဒိဋ္ဌိချုပ်နေတဲ့အခါကျလို့ရှိရင်ကိုယ်လည်းငြိမ်းစိတ်ကောအဲကိလေသာငြိမ့်နေကိုတန်တော့ပေါ့ဗျာအဲတန်တော့ငြိမ့်နေလို့ရှိရင်ဖြင့်တဲ့ဩဒါတဏှာဒိဋ္ဌိနဲ့မမှီပဲနဲ့ညာနဲ့အောင်ပြုနေတဲ့အတွက်
Nyane Nibango, took a choke as he armed you, Nelation, Yangunyan, Saying, Gilidan, Yin, Chipali, Messer, Teacher Hot. Damien, he may have your Loa Mabo. Then I read him on me on Chippe, so me down like he graduated. They got a very young lad. Chippe, so me down, let us in Go. Sigilia, give it that tight down, Rabo. They do men at the wall, yeah? Eh, give it that tight down, Loki, maybe, Loki, Madame Ying, Mamma. Love of the American, love of the American Ying, my son, Amadeja Villa. Eddie, and Ying don't move, Camiado. Chippe, Sony, Dean Ying don't move, yeah? Mayava, and it's a Yava. Look, that is she there. And Ying don't move, Yama. Lonely, and how they do, and Ying don't move, Yama. How they so that. They are my son, we need it in Dodger.